တကူညံဆောင်ပါတယ်အတက်ကိုညံဆောင်ပါတယ်ကျမ်းမာရေးဂရုစိုက်ကြပါအသက်ကိုညံဆောင်ပါတယ်ကျန်းမာရေးဂရုစိုက်ကြပါတယောက်နဲ့တယောက်ဖေးမှစာနာကြပါဆိုပြီးတော့ပြောရင်းနဲ့ဒီ live ကိုစပြီးတော့ဖွင့်ပါတယ်ကျွန်တော်ဒီ live ကိုလည်းမပြောချင်ပါဘူး Facebook ကနီးမျိုးစုံနဲ့ပိတ်တဲ့အခါကျတော့ဟိုတခါတခါကြလို့ရှိရင် live ပြောရတာ live ပြောရတာဖြင့်ပိတ်တဲ့ဟာပုံများတဲ့ပုံစံမျိုးဖြစ်နေတာပေါ့နော် live ပြောရတာလည်းဆိုလို့ရှိရင်ပိတ်တဲ့ဟာပုံများနေတဲ့အခါကျတော့သိပြီးတော့မပြောချင်ဘူးခုနကဆိုလို့ရှိရင် live ဖွင့်ဖို့လုပ်တဲ့အချိန်မှာဘာတွေဖြစ်လာလဲဆိုတော့ကျွန်တော်က software ကို download လုပ်မထားဘူးလို့ download လုပ်ထားတယ်လို့ဆိုပြီးတော့ဖြစ်လာတယ်နိုင်နိုင်ကြီးသတိရတယ်အဲ့တော့ကျေးဇူးတင်တဲ့ခရီးအတန်တိုးတယ်ဆိုလို့အတန်လဲတယ်မှာကျွန်တော်တော်တော်ပြောနေတာဒီမှာ live ကမရဘူးလို့ဖြစ်နေတယ်အတန်ကဒီမှာကုန်သလောက်ဖြစ်နေပြီအဲ့တော့ slide ယူမှန်းပေါ့နော်အဲ့တော့ကျွန်တော်တို့ကရန်ပုံငွေဘယ်လိုရှာမလဲပေါ့ဗမာပြည်မှာအဖက်ဖက်ကနေပြီးတော့လိုအပ်ချက်တွေအများများနေတယ်နော်ဟိုတော်လှန်ရေးအတွက်ဆိုရင်လည်းပတ်စံကလိုအပ်တယ်တော်လှန်ရေးအတွက်ဆိုရင်လည်းပတ်စံကလိုအပ်တယ်ကိုဗစ်အတွက်ဆိုရင်လည်းပတ်စံကလိုအပ်တယ်ဒုက္ခသည်တွေအတွက်ဆိုရင်လည်းပတ်စံကလိုအပ်တယ်အကုန်လုံးအတွက်ကပတ်စံလိုအပ်တယ်လို့ဖြစ်နေတဲ့ကိစ္စမျိုးလေကျွန်တော်ဒီမှာအတန်ချိန်ကြည့်နေတာဒီလိုဆိုရင်ရောအတန်ပူကြားရလားအတန်ပူကြားရလားမသိဘူးฮัลโหลอตันปูจ้าล่ะไม่ติดอยู่ดีโลโซยออตันปูจ้าล่ะไม่ติดอยู่ดีโลโซยออตันปูจ้าล่ะไม่ติดอยู่ตะคูจี้สิจนเมยไปอ่ะสิดีโลโซยออตันจ้าล่ะไม่ติดอยู่จ้าอย่างนี้แหละဟုတ်แกไอ้တော့ถัดပြီးတော့โหนั้นจ่อๆปอนเนาะไอ้တော့ถัดပြီးတော့ပြောออกมาဆိုလို့ရှိရင်ကျွန်တော်တို့ကတော်လှန်ရေးအတွက်ငွေကြေးတွေကအရန်လိုအပ်ဒေါ်လာရေးအတွက်လည်းလိုအပ်တယ်ကိုဗစ်အတွက်လည်းလိုအပ်တယ်ဒုက္ခတွေအတွက်လည်းလိုအပ်တယ်အကုန်လုံးအတွက်လိုအပ်နေတဲ့အချိန်မှာနိုင်ငံတကာမှာရှိနေတဲ့သူတွေကတော့နိုင်ငံတကာမှာရှိနေတဲ့သူတွေကတော့ဘလောက်ကြီးလှူနိုင်မလဲတန်းနိုင်မလဲနိုင်ငံတကာမှာရှိနေတဲ့သူတွေကရောဘလောက်ကြီးလှူနိုင်တန်းနိုင်မလဲဟိုဒီမှာပြောနေကြစကားနဲ့ပြောရဲဆိုလို့ရှိရင်လူတွေအကုန်လုံးကဘန်းအောက်ဖြစ်သွားလိမ့်မယ်ဘန်းအောက်ဆိုတာဘယ်သူမှမခံနိုင်တော့တဲ့အနေအထားတွေဖြစ်သွားလိမ့်မယ်မခံနိုင်တော့တဲ့အနေအထားဆိုတာဘလို့မခံနိုင်တော့တဲ့အနေအထားလဲဆိုတော့ဗမာပြည်မှာဖြစ်နေတဲ့ကိစ္စကိုဟိုရင်ပတ်ထဲမှာတင်ထားပြီးတော့မခံနိုင်ဟိုဘလို့ပြောမလဲဆိုတော့အစိတ်တွေပူပြီးတော့ဗျာတစ်ချိန်လုံးပဲစိုးရိမ်တော့ကပူပန်နေနဲ့ဖြစ်နေတယ်အဲ့ဒီတော့လှူဖို့တန်းဖို့အတွက်ကြောင့်လို့ရှိလို့ရှိရင်လေကိုစားဖို့တောက်ဖို့လည်းအလုပ်လုပ်ရတယ်ကိုစီမင်္ဂလာပါကိုစားဖို့တောက်ဖို့လည်းအလုပ်လုပ်ရတယ်လှူဖို့တန်းဖို့အတွက်လည်းအလုပ်လုပ်ရဒါကျွန်တော်အာသူတို့ခင်ဗျားတို့ဗမာပြည်ရလူတွေကိုဟိုဘယ်လိုပြောမလဲဆိုတော့ဗမာပြည်သူတွေကိုနားလဲဟိုနားလဲအောင်ပေါ့နော်နိုင်ငံတကာကလူတွေအတွက်ကိုပါနားလဲအောင်အတွက်ကျွန်တော်ကပြောပြတာဥပမာအခုဈေးရောင်းပွဲတော့လုပ်နေတဲ့သူတွေရှိတယ်ကျွန်တော်အရင်သူတို့ကိုစာနာတယ်သူတို့တနင်္လာကနေတောက်ကြနေအထိအလုတ်သွားလုတ်တယ်။စနေနေ့မှာဈေးရောင်းပွဲတော်လုတ်တယ်။သူတို့အချိန်နေပေးပြီးတော့ဗမာပြည်အတွက်ကိုသူတို့ကူညီရတာ။ဒါပေမဲ့သူတို့ဘလောက်ပဲကူညီကူညီဗမာပြည်ရဲ့လိုအပ်ချက်ကတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုပေါ်လာ။ဒီတော့ခင်ဗျားတို့ဗမာပြည်ကလူတွေဒင်းအခက်အခဲတွေဖြစ်နေတာမဟုတ်ဘူး။ဗမာပြည်ကလူတွေဒင်းအခက်အခဲတွေဖြစ်နေတာမဟုတ်ဘူး။ဒီနိုင်ငံရချားမှာရှိနေတဲ့သူတွေပါဘလို့ပြောမလဲဆိုတော့အယံကိုဝင်တော့ဝင်ဖို့တွေကပြိနေဒီဘက်မှာရှိနေတဲ့လူတွေအားလုံးကိုလည်းကျွန်တော်တကယ်ကိုကျွန်တော်လေးစားတာခင်ဗျဆန္ဒပြပွဲအတွက်လည်းသူတို့ကအချိန်ပေးရတယ်စားဖို့တောက်ဖို့အတွက်လည်းအချိန်ပေးရတယ်ပြီးသွားလို့ရှိရင်ဒီငွေရေးကြေးရေးအတွက်လည်းသူတို့အချိန်ပေးရဒီလိုမျိုးတွေဖြစ်လာတဲ့အခါမှာ
ပမာပြည်တွင်းမှာရှိတဲ့သူတွေကလည်းအခက်အခဲတွေအများကြီးနဲ့ပင်ပန်းမှုတွေနဲ့နိုင်ငံရခြားမှာရှိနေတဲ့ပမာတွေကလည်းအခက်အခဲတွေနဲ့ပင်ပန်းမှုတွေနဲ့ရှိလာအဲ့လိုရှိလာတဲ့အချိန်မှာငါတို့ရံပုံငွေရအောင်ဘယ်လိုရှာမလဲဆိုတဲ့ငါတို့ရံပုံငွေရအောင်ဘယ်လိုရှာမလဲဆိုတဲ့အတွေးအခေါ်ကျွန်တော်တို့မှာရှိဖို့လိုလားအဲ့တော့ကျွန်တော်တို့ရံပုံငွေရအောင်ရအောင်ဘယ်လိုရှာမလဲဆိုတဲ့ကိစ္
ကျွန်တော်တို့ကဘန်းအောင်ငွေဘယ်လိုရှာလဲဥပမာကချင်ပြည်နယ်မှာရှိနေတဲ့ကြောက်တူးတဲ့တထေးတွေရှိတယ်ဒီကြောက်တူးတဲ့တထေးတွေဟာစစ်တပ်ကိုလည်းအခွန်ပေးရစစ်တပ်ကစစ်တပ်ကိုလည်းပေးရတယ်စစ်တပ်တောင်းတလောက်လည်းပေးရပြီးသွားလို့ရှိရင်ကျွန်တော်တို့ဟိုကချင်တပ်မတော်ဟိုကရင်အေကိုလည်းရမုံငွေထည့်ရ ဒီတိုင်းပဲအခုရခိုင်တပ်တော်အေအေပေါ့ရခိုင်တပ်တော်အေအေဆိုလို့ရှိရင်ဦးကျော်စံသာပြောထားတာရှိဗီအိုအေသတင်းဌာနကဦးကျော်စံသာပြောထားတာရှိတယ်ရခိုင်တထဲတွေအကုန်လုံးကလှူချင်းချင်းမလှူချင်းချင်းရခိုင်တပ်တော်အေအေကိုပေးရရခိုင်တပ်တော်အေအေကိုရခိုင်တထဲတွေမွတ်စလင်တထဲတွေတယောက်မှနားမလဲ မင်းအမေလှူချင်တာမလှူချင်တာမသိဘူးရခိုင်တပ်တော်အေအေရက်တီရေးအတော့လူတိုင်းကအလူငွေပေးရရံပုံငွေပေးရအဲ့တော့ဒီမာကြီးမှရှိနေတဲ့တထဲတော်တော်များများကလွတ်ကင်းနေပြီမာကြီးမှရှိတဲ့တထဲတော်တော်များများကလွတ်ကင်းနေတယ်ကျွန်တော်တို့က ဇော်ဇော်ကနေပြီးတော့ပီဒီအက်ကိုဗမာငွေပေါ့7ဘီလီယံလှူတယ်ဆိုတာကျွန်တော်တို့ကလိုက်ကြီးညာနေကြရမလို့ဒါပေမဲ့ ကရိုနီတထဲဇော်ဇော်ကကျွန်တော်တို့တော်လှန်ရေးအတွက်7ဘီလီယံလှူကိုလှူရမယ်ဆိုတော့ကျွန်တော်တို့ရဲ့အာဏာတက်ရောက်မှုတွေကျွန်တော်တို့မှာပေးဖို့လိုတယ်အဲ့ဒီခါမှာဒီအခုဟိုဒီအခုပေါ့ တာဝင်ယူမှုတာဝင်ခံမှုရှိတဲ့အဖွဲ့မျိုးတွေဖြစ်ဖို့လိုဒီတော့ခင်ဗျားတို့စီးပွားရေးရှင်မယ်ဆိုရင်လေကျွန်တော်တို့ကချင်တထေးကဗမာတထေးကိုရှင်လို့မရကျွန်တော်တို့စီးပွားရေးရရှင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကချင်တထေးကဗမာတထေးကိုဘယ်လိုပြောမလဲဆိုတော့ရှင်လို့မရ ဗမာတထေးကစစ်တပ်နဲ့ဖုံးကြီးနဲ့ကိုပေးလိုက်ရင်ပွဲရပြီးသွားကျွန်တော်တို့ကချင်တထေးကျတော့စစ်တပ်လည်းပေးရဖုံးကြီးလည်းပေးရတယ် AIA လည်းပေးရတယ်ဆိုတော့ကျွန်တော်တို့ကချင်တထေးကရင်းနှီးမြှုပ်နှံမှုလုပ်မယ်ဆိုလို့ရှိလို့ရှိရင်ဗမာတထေးကဥပမာအကုန်လုံးကိုပေးပြီး၅ချက်ချန်ကျွန်တော်တို့ကချင်တထေးကအကုန်လုံးကိုပေးလိုက်ရင်၃ချက်တောင်မချန်တော့၅ချက်နဲ့၃ချက်ကစီးပွားရေးရှင်လုပ်လို့မရ ဒါပေမဲ့ဗမာပြည်ကြီးတကယ်စီးပွားရေးကောင်းတဲ့အခါကျတော့ဟိုတယ်လုပ်ငန်းတွေဖြစ်တယ်ဆိုရင်ပြည်မာကြီးမှကြီးပဲဟိုတယ်တွေဖြစ်ပြည်မာကြီးကတထေးတွေကပို့ပြီးတော့စားတာပို့ပြီးတော့ရကျွန်တော်တို့ဗမာပြည်စင်းရဲလို့ရှိရင်ဒီပြည်မာကြီးကတထေးတွေကအလုပ်အကိုင်မကောက်ဘူးဆိုပြီးအလုပ်သမားတွေအကုန်လုံးမောင်းထုတ်လိုက်တယ်ကျွန်တော်တို့ကချင်ကြောက်တထေးတွေကြလို့ရှိရင်အလုပ်သမားတွေအကုန်လုံးစောင့်ကန်
တထေးတွေကလူဘာဝရတယ်လို့ဖြစ်နေပြီမာကြီးမှာရှိနေတဲ့ပထေးတွေနဲ့အလုရှင်တွေကလူဘာဝရတယ်လို့ဖြစ်နေဒါပွမွေလင်းလေးကျွန်တော်ကပြောတာအဲ့တော့နိုင်ငံတကာကအလူငွေတွေကိုစောင့်နေမဲ့အစားကျွန်တော်တို့က PDF လို့အဖွဲ့မျိုးကိုကြစ်ကြစ်လက်လက်ဖွဲ့လိုက်ရန်ကုန်မှာ PDF တာဝန်ခံကဘသူပြီးသွားလို့ရှိရင်ကြီးမြင့်နိုင်တို့မင်္ဂလာတောင်ညွန့်တို့ဗဟန်းတို့ရွှေတောင်ကြားတို့ပေါ့ဒါဆိုလို့ရှိရင်အဲ့ဗဟန်းတို့ရွှေတောင်ကြားတို့မှာကျွန်တော်တို့ဒေါ်လာရေး1988ဒေါ်လာရေးနဲ့ပတ်သက်ပြီးချမ်းသာလာတဲ့ကောင်တွေလည်းအများကြီးပဲနိုင်ငံရေးကောင်းပြီဆိုရင်ဗပီမာကြီးမှရှိတဲ့လူတွေကပို့ပြီးတော့ချမ်းသာတာဒီလူတွေရှိကနေပြီးတော့ကျွန်တော်တို့အတွက်ဒေါ်လာရေးအတွက်ဗမာပြည်အတွက်ထိုက်သင့်တဲ့ရန်ပုံငွေရအောင်ကျွန်တော်တို့ဘလို့တောင်းမလဲဆိုတဲ့ကိစ္စကသိအရေးကြီးတယ်
ကျွန်တော်တို့ကရန်ပုံငွေရှာမယ်ဆိုရင်ဒီလိုမျိုးနဲ့ရှာမရမယ်ရခိုင်မှာရှိနေတဲ့ရခိုင်တထဲတွေကအေးအေးကိုရန်ပုံငွေပေးရတယ်အလှငွေထည့်ရတယ်ရန်ကုန်မှာရှိနေတဲ့တထဲတွေအကုန်လုံးကကြိုက်ဒီဖြစ်စေမကြိုက်ဒီဖြစ်စေမင်းတို့အလှငွေထည့်ကြရဲ့လားကားပွဲစားတွေကဟုတ်ဘယ်လိုပြောမလဲ ကားပွဲစားတွေကဟုတ်ဘယ်လိုပြောမလဲကားရှိုးရုံးကြီးတွေလုတ်ပြီးတော့ကားသွင်းခွင့်ရနေတဲ့သူတွေကPDF ကိုအခုငွေပေးကြရဲ့လားအခုကြရင်သူတို့ကပြောလို့ရတယ်မင်းတို့PDF ကဘယ်PDF ကိုငါတို့ကအခုငွေပေးရမှာလဲဒီတော့ကိုကဒီNUG အစိုးရကနယ်မြေသိမ်းနိုင်တာမသိမ်းနိုင်တာထားကို့အဖွဲ့အစည်းကိုကိုကကြစ်ကြစ်လစ်လစ်ဖြစ်အောင်လုပ်ကိုလုပ်ရ ကျွန်တော်တို့ဟာရန်ကုန်မှာရှိနေတဲ့ဒီခရိုနီတွေတိုက်ကုန်းတွေနောက်ဆုံးကုတ်ကုတ်ပြောရင်ကျွန်တော်ပြောနေတာကကြီးမြင့်တိုင်တို့เนาะကြီးမြင့်တိုင်တို့တာဂေတာတို့ဟိုလှိုင်သာယာတို့ရှိရနေပြီးတော့အလူခံခိုင်းနေတာမဟုတ်ဘူးရွှေတောင်ကြားကောင်တွေရှိရနေပတ်စံတောင်းခိုင်းနေတာအလူငွေထည့်ခိုင်းနေတာကျွန်တော်တို့လှိုင်သာယာကပြည်သူတွေကခမ냐တကြက်တပြားကို လှိုင်သာယာကပြည်သူတွေကတကြက်တပြားကိုသူတို့စေတနာနဲ့လှူတာတော်တော်ကြီးကိုသူတို့ချွေတာပြီးတော့လှူရတာရွှေတောင်ကြားကလူတွေကသိမ့်တရာ150ကိုဂရုစိုက်နေတဲ့ကောင်တွေမဟုတ်ဘူးဒီတော့ကျွန်တော်တို့ PDF ကတေးသေးချာချာကိုဟိုစနစ်တကျနဲ့ရန်ပုံငွေရအောင်ဘလို့လုပ်မလဲဆိုတဲ့အတွေးအခေါ်နောက်ဆုံးကုတ်ကုတ်ပြောမယ်ဗျာခင်ဗျားတို့စစ်တပ်နဲ့ပေါင်းနေတဲ့ဒီထဲအောင်ရှိ မင်းရမေထဲအောင်မကလို့ဘာကောင်ဖြစ်ဖြစ်မင်းကဟိုတယ်လုပ်ငန်းကိုမင်းလုပ်နေတာငါတို့နိုင်ငံကြီးဒီမိုကရေစီရမယ်တာယာဝါပြောလာမယ်နိုင်ငံခြားသားတွေလာမယ်ဆိုလို့ရှိရင်အထယ်ကျုပ်စက်ရုံကအလုပ်သမားလေးထောင်ရှိရပဲရမှာလက်စားတွေအများကြီးပေးမှာတပေါင်းရမှာထဲအောင်ဆိုတဲ့လူကဂရင်တစ်ခုကိုတညကိုဒေါ်လာ100ယူသွားမှာဒီလိုထဲအောင်လို့လူမျိုးတွေရှိကကျွန်တော်တို့ကပို့ပြီးတော့ရအောင်ယူဖို့လို့ ဒီလူတွေကလည်းကျွန်တော်တို့တော်လှန်ရေးအဖွဲ့အစည်းကိုထဲကိုထဲရမယ်ဆိုတဲ့အတွေးခေါ်ရှိကိုရှိရအခုကြတော့ဗမာပြည်ကတထေးတွေကဘာလုပ်နေလဲဆိုတော့မင်းတို့ PDF ကိုအလူငွေထဲလိုက်လို့ရှိရင်စစ်တပ်ကငါတို့ကိုလာဖမ်းမှာပေါ့မင်းတို့ PDF ကအစိုးရအဖွဲ့မှာမဟုတ်တာဒီတော့ကျွန်တော်တို့ကပတ်စံရှာမယ်ဟေ့တော်လှန်ရေးအတွက်လိုအပ်ပြီဟေ့ဆိုရင် ပေးနိုင်တဲ့သူရှိကတောင်းဖို့လိုအပ်တယ်။တော်လန်ရေးအတွက်ပတ်စံရှာမယ်ဆိုလို့ရှိရင်ပေးနိုင်တဲ့သူရှိကကျွန်တော်တို့နိုင်ငံကြီးကောင်းသွားလို့ရှိရင်ပတ်စံပို့ရမယ်ဆိုတဲ့သူတွေရှိကရအောင်ယူဖို့လို ကျွန်တော်ထပ်ပြီးတော့ပြောပြရစေဒီကိစ္စသိပ်အရေးကြီးတယ်။ စီးပွားရေးသမားဆိုတာနိုင်ငံရေးပေါ်မှာမှူတည်ပြီးတော့စီးပွားရေးဖြစ်တယ်။ဗမာပြည်ကအခုတီငိမ်အေးဂျန်သွားပြီးဟေ့နိုင်ငံခြားသားတွေလာပြီးဟေ့ဆိုရင်ထဲအောင်တို့လိုလူမျိုးတွေကခမည်းတော်ထက်စာရင်ပတ်စံပိုရမှာသူတို့မှာယင်းဒီမြုံနံမှုကလည်းကြီးတယ်ယင်းဒီမြုံနံမှုကလည်းကြီးသလိုပတ်စံတွေကလည်းအများကြီးပိုရမှာ ไอ้เทียงဆိုတော့มุสลิมပေါ့ဘာလို့ဟိုမุสลิมဆိုတဲ့ဟာကိုကတ်ပြောတာမဟုတ်ဘူးစစ်တပ်နဲ့ပေါင်းနေတဲ့เทียงကိုပြောနေတာเทียงဆိုတော့ကောင်စစ်တပ်နဲ့ပေါင်းတာဘာဖြစ်လို့ပေါင်းတာလဲသူအကျိုးစီးပွားအတွက်ပေါင်းတာကျွန်တော်တို့ဒီမိုကရေစီအစိုးရတက်လာရင်သူ့ဟိုတယ်တွေမဖွင့်တော့ဘဲနဲ့ကျွန်တော်ဘာအလုံးမလုပ်ပါဘူးဆိုပြီးတော့အာမခံထားတာမဟုတ်ကျွန်တော်ကအခုစစ်တပ်နဲ့ပေါင်းနေတယ
ဘာစီးပွားရေးမှမလုပ်တော့ဘဲနဲ့ထိုင်စားပါမယ်ဆိုပြီးအာမခံထားတာမဟုတ်ဘူးဒီတော့ဒါထဲအောင်တယောက်ထဲမှပြောတာမဟုတ်ဘူးကြံတဲ့သူတွေအများကြီးရှိသေးတယ်ကြံတဲ့သူတွေအများကြီးရှိသေးတယ်ဥပမာအခုချန်ဂီလာဟိုတယ်ကြီးရှိနေတယ်ချန်ဂီလာဟိုတယ်ကြီးကကျွန်တော်တို့ UNG အစိုးရကိုဘလောက်အခွန်လာပေးလဲ
ဒီလိုလူတွေရှိကနေပြီးတော့ကျွန်တော်တို့ကရအောင်ယူဖို့အရေးကြီးတယ်ဒါတော်လိုင်းရေးဖွဲ့စည်းတွေလုပ်နေတာဒီလိုလူတွေရှိကကျွန်တော်တို့ကရအောင်ယူဖို့အရေးကြီးတယ် ကျွန်တော်တို့တိုင်းရင်းသားစီးပွားရေးလုပ်ငန်းရှင်တွေကတိုင်းရင်းသားစီးပွားရေးလုပ်ငန်းရှင်တွေကအမြဲတမ်းနစ်နာနေစစ်တပ်ကတောင်းရင်လည်းပေးရတယ်စက်ကြေးကောင်းရင်လည်းပေးရအခွန်ကောင်းရင်လည်းပေးရလုပ်ငန်းလုပ်ဖို့အတွက်လည်းပတ်စံပေးရဒီကြားထဲမှာကျွန်တော်တို့တိုင်းရင်းသားဖွဲ့စည်းတွေကိုလည်းရံမုံငွေပေးရကျွန်တော်တို့တိုင်းရင်းသားလုပ်ငန်းရှင်တွေကြတော့ခမည်းတော်ပြီးမာကြီးမှရှိနေတဲ့သူတွေထက် ပို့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 ပြီးတော့နစ်နာပြီးမာကြီးမှရှိနေတဲ့သူတွေအတွက်ကြတော့ပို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 ့ပြီးတော့နစ်နာအခုရခိုင်တထဲတွေရခိုင်ပြည်နယ်မှာစစ်ပွားရေးလုပ်နေစစ်တပ်ကတောင်းရင်လည်းပေးရအေးအေးကိုလည်းအလူငွေထက်ရရခိုင်တထဲတွေအလူငွေထက်တာကိုအေးအေးကလိုက်ပြီးတော့ကျင်ညာနေတာမှမဟုတ်တာဒီတိုင်းပဲပေါ့ ကျွန်တော်တို့ကိုရန်ပုံငွေပေးမဲ့ကိစ္စကိုကျွန်တော်တို့ PDF ကလည်းလိုက်ကြီးညာနေစရာမလိုဘူး။အန်ယူဂျီကလည်းလိုက်ပြီးတော့ကြီးညာနေစရာမလိုဘူး။ငါတို့တော်လှန်ရေးအတွက်ရန်ပုံငွေရဖို့အရေးကြီးတယ်။စစ်ရှောင်းနေတဲ့ပြည်သူတွေအတွက်ရန်ပုံငွေရဖို့အရေးကြီးတယ်။စီဒီအမ်အတွက်ရန်ပုံငွေရဖို့အရေးကြီးတယ်။ဒီတော့ကျွန်တော်တို့ကသေသေးချာချာစဉ်းစားဖို့လိုတယ်။ကျွန်တော်တို့ကသေသေးချာချာစဉ်းစားဖို့လို အခုနိုင်ငံရဲ့ချမ်းမှရှိနေတဲ့လူတွေဟာလေကြားလာပြီးဟိတ်ဆိုရင်နိုင်ငံရဲ့ချမ်းမှရှိနေတဲ့လူတွေကလည်းကြားလာပြီးဟိတ်ဆိုရင်သူတို့တွေအကုန်လုံးအယမ်းကိုပင်ပန်းမယ်အယမ်းကိုသူတို့အခက်ခဲတွေအယမ်းဖြစ်လာတော့ပဲခင်ဗျားတို့အခုဒါ6လောက်ပဲရှိသေးတယ်အန်ယူဂျီအစိုးရဖွဲ့တယ်လို့မျိုးပေါ့ဟိုစေတန်းချက်ချင်းရတဲ့ကိစ္စမျိုးကမဖြစ်နိုင်တော့ဘူးအခုချိန်မှာခင်ဗျားတို့အန်ယူဂျီအစိ
ဒီတော့ ကျွန်တော်တို့က ဖြစ် နိုင် တဲ့ ကိစ္စ ရ နိုင် မဲ့ ကိစ္စ ကို တေးတေး ချာချာ စဉ်းစား လာ ဖို့ လို့ ဥပမာ အခု အမေရိကန် မှာ 10 တန်း ရ တယ် ကျွန်တော်တို့ ချက်ချင်းကြီး ဗမာပြည် ကို 10 တန်း လွှဲ ဖို့ အခက် ခဲ ရှိ တယ် ဗမာပြည် က ရှိ နေ တဲ့ ဒီ လုပ်ငန်း လုပ် နေ တဲ့ ဗမာပြည် ကို ဘယ်လို ပြော မလဲ ဆို တော့ ဗမာပြည် ကို မိတီ ပြီး တော့ စီးပွား ရေး လုပ် နေ တဲ့ နိုင်ငံ ရေး ကို မိတီ ပြီး တော့ စီးပွား ရေး လုပ် နေ တဲ့ သူတွေ ဒီ လူတွေ ရှိ က ကျွန်တော်တို့ က ရ ကို ရ တိုင်း ရင်း သား လုပ်ငန်း ရှင် တွေ က ဒီ တိုင်း ရင်း သား တော်လှန် ရေး ဖွဲ့ စည်း တွေ ကို အခွန် ဩဇာ ပေါ့ ရန်ကုန် ငွေ ပေး တယ် လို့ မျိုး တိုင်း ရင်း သား လုပ်ငန်း ရှင် တွေ က ပြည် နယ် မှာ နေ တဲ့ လုပ်ငန်း ရှင် တွေ လုပ်ငန်း ရှင် တွေ က တိုင်း ရင်း သား တော်လှန် ရေး ဖွဲ့ စည်း တွေ ကို ရန်ကုန် ငွေ ပေး တယ် လို့ မျိုး ခင်ဗျားတို့ ဗမာပြည် မှာ ပြည် မာ ကြီး မှာ ရှိ နေ တဲ့ လုပ်ငန်း ရှင် တွေ ဟာ ကျွန်တော်တို့ PDF ပဲဖြစ်ဖြစ် NUG ပဲဖြစ်ဖြစ် ဘယ်အဖွဲ့ပဲဖြစ်ဖြစ် ခင်ဗျားတို့ ရန်ကုန် ငွေ ပေးကို ပေးရမယ် ဆိုတဲ့ တာဝန် ရှိတယ် ဝတ္တရား ရှိတယ် အဲ့ဒီတိုင်းပဲ ကျွန်တော်တို့ အခု လက်ခံမဲ့ PDF တို့ NUG တို့ ဟာလေ ရအောင် တောင်းရမယ် တာဝန် ခံမှု ရှိရမယ် ဒီ ငွေ ရေး ကျေး ရေး တွေ ဟို အလွဲ သုံးစား မဖြစ် သွား အောင် တာဝန် ခံပါမယ် ဆိုတဲ့ စိတ်ဓာတ် မျိုး လည်း ရှိရမယ် ဒါ နှစ် ဖက် စလုံး နဲ့ ဆိုင် ဒါက နှစ် ဖက် စလုံး နဲ့ ဆိုင် ဒီလို မျိုး နဲ့ ကျွန်တော်တို့က သေသေး ချာချာ ပြန် ပြီးတော့ စီစဉ် ဖို့ လိုလား အချိန် ကြာလာတာ နဲ့ အမြ ခင်ဗျားတို့ ကို ကျွန်တော် ပြော ပါပြီ အချိန် ကြာလာတာ နဲ့ အမြ နိုင်ငံ ရချား က ကိစ္စ ကို လည်း ကျွန်တော်တို့ အားကိုး လို့ မရ တော့ ဥပမာ တစ်ခု ကို ကျွန်တော် ထပ် ပြီးတော့ ပြော ပေး ရ စေ ထိုင်း နိုင်ငံ မှာ ထိုင်း နိုင်ငံ မှာ ရွှေ ပြောင်း အလုပ် သမား တွေ ပေါ့ ရွှေ ပြောင်း အလုပ် သမား တွေ တစ်ချိန် လုံး က KNU ဆို ရင် လည်း ဗတ်တပန်း လူ NUG ဆို ရင် လည်း ဗတ်တပန်း လူ အခု အချိန် မှာ သူတို့ ကိုယ်တိုင် အခက်ခဲ တွေ ကြုံ နေ ကိုဗစ် တွေ ဖြစ် နေ သူတို့ ကိုယ်တိုင် စားဖို့ တောက်ဖို့ အခက်ခဲ ဖြစ် နေ ခင်ဗျားတို့ ကို သူတို့ လှူကျင်အောင်မှ သူတို့ မလှူနိုင်တော့ ကျွန်တော်ဒါ သူတို့ ကို လေးလေးဆားဆားနဲ့ ကျွန်တော် ပြောတာ
တို့ကိုကျွန်တော်လေးလေးဆဆနဲ့ပြောတာထိုင်းနိုင်ငံကအလုပ်သမားတွေဟာခင်ဗျားတို့အန်ယူဂျီအစိုးရကိုစီဒီအမ်အတွက်ကိုနော်အားလုံးဒုက္ခတွေတွေအတွက်ကိုဘက်ကိုတန်ခါးတန်ခါးနဲ့ချီပြီးတော့လှူတာအခုသူတို့ကိုယ်တိုင်ကိုဗစ်ဖြစ်နေပြီသူတို့ကိုယ်တိုင်အလုပ်ပြုတ်နေပြီသူတို့ကိုယ်တိုင်အခက်အခဲဖြစ်နေပြီသူတို့လှူနေတဲ့ဝင်ငွေဟာရော့သွားမှာပဲထိုင်းနိုင်ငံကလူတွေလှူနေတဲ့ဝင်ငွေဟ
ကျွန်တော်တို့ကကျွန်တော်ပြောချင်တာကဥပမာမွန်နေဟာအခုစစ်ကောင်စီနဲ့ပေါင်းတယ်ပေါ့
မင်းမေစစ်ကောင်စီနဲ့ပေါ့မောင်စစ်ကောင်စီသုံးတဲ့ပတ်စံအားလေဗမာပြည်သူတွေရဲ့ပတ်စံပဲလေမင်းအောင်လာရဲ့ပတ်စံမဟုတ်ဘူးရန်ကုန်မှာရှိနေတဲ့မုံနေဖြစ်နေတဲ့ကိစ္စနော်ရန်ကုန်မှာဖြစ်နေတဲ့ရန်ကုန်မှာမုံနေကိုဗစ်ဖြစ်တယ်ပေါ့အဲ့ဒီရန်ကုန်မှာဖြစ်နေတဲ့မုံနေကိုဗစ်ဖြစ်နေတာကိုမုံပြည်နယ်ကမုံနေကလာပြီးကူညီနေတာမဟုတ်ဘူးကျွန်တော်တို့ရန်ကုန်မှာရှိနေတဲ့ရန်ကုန်ပြည်သူလူထုကပဲကူညီနေတာလေအခုရန်ကုန်မှာဖြစ်နေတဲ့ဥပမာကချင်ပဲဖြစ်ဖြစ်ရခိုင်ပဲဖြစ်ဖြစ်ကရင်ပဲဖြစ်ဖြစ်ပေါ့ရန်ကုန်မှာကိုဗစ်ဖြစ်နေတဲ့သူတွေကိုကူညီရတာဘယ်သူတွေကကူညီနေရလို့လဲဒီတော့တည်တည်ချာချာကိုယ့်ဘာသာကိုစဉ်းစားဖို့လိုတယ်ဒီဗမာပြည်မှာစစ်တပ်ကအာဏာသိမ်းနေတယ်ဟဲ့ဆိုလို့ရှိရင်မင်းလည်းခံရတယ်ငါလည်းခံရတယ်အခုဆိုဒါကျွန်တော်တို့ KIA ကိစ္စရှိ KIA ဆိုလို့ရှိရင်ဒါကျွန်တော်အခုဆိုလို့ရှိရင်ဒါကျေးဇူးတင်ထိုက်တဲ့လူတွေကို KIA ကကျေးဇူးတင်ပေးတယ် KIA ကကျေးဇူးတင်ထိုက်တဲ့လူတွေကိုဘယ်လိုကျေးဇူးတင်ပေးလဲ CDM လောက်လာတဲ့ဆရာဝန်တွေသူနာပြုတွေဟာ CDM လောက်လာတဲ့ဆရာဝန်သူနာပြုတွေဟာเนาะဒီလှိုင်းစာမှာပေါ့အခုကိုဗစ်ဖြစ်နေတဲ့အခါမှာဝင်ပြီးတော့ကူညီပေးတယ်ပေါ့ကိုစေးဂရုမဆိုင်နဲ့ကိုယ့်ကိစ္စကိုလုပ်ဖို့အရေးကြီးတယ်เนาะ CDM ဝင်ပြီးတော့လာပြီးတော့ကူညီပေးတဲ့အတွက်ငါတို့ KIA ဒီလှိုင်းစာမှာပေါ့ယောဂထိ ंछ ုံမှုတွေမှာရောเนาะကုသတဲ့ကိစ္စမှာရောကိုဟာတရက်တအားနဲ့တော့အကူအညီရတယ်ဆိုတဲ့ကိစ္စမျိုးပေါ့ဒီလိုမျိုးကိစ္စကိုတင်းတင်းချာချာကျွန်တော်တို့ကသိဖို့လိုတယ်အဲ့တော့ကျွန်တော်တို့တော်လှန်ရေးမှာဘယ်လိုပတ်စံရှာမှာလဲတော်လှန်ရေးမှာဘယ်လိုပတ်စံရှာမှာလဲတစ်ချိန်လုံးပဲကျွန်တော်တို့ကနိုင်ငံတကာကိုနော်နိုင်ငံတကာကနေပြီးတော့ရှိနေတဲ့ဗမာတွေကူညီကြပါကူညီကြပါကူညီကြပါနိုင်ငံတကာမှာရှိနေတဲ့ဗမာတွေကူညီကြပါကူညီကြပါကူညီကြပါဆိုပြီးကျွန်တော်တို့သူတို့ကိုကြီးပဲမျောနေလို့မရဘူးဟာငါတို့ကတော့ဒီမှာငါတို့မွန်နေအေးပဲလုပ်မယ်ကွာဟာငါတို့ကတော့ငါတို့ရခိုင်အေးပဲလုပ်မယ်ဆိုရင်ငါတို့ရန်ကုန်မှာမန္တလေးမှာဖခင်မှာရှိနေတဲ့လူတွေအကုန်ပြန်ခေါ်သွားလိုက်ကိုနေရကိုပြန်ခေါ်သွားလိုက်ဒီလိုမျိုးပေါ့ဗျာတယောက်ချင်းတယောက်ချင်းကဟုတ်နောက်ဆုံးခင်ဗျားတို့အခုကျွန်တော်ထပ်ပြီးတော့ဘောလုံးပွဲကိစ္စနဲ့ပတ်သက်ပြီးတော့ပြောလိုက်ကျွန်တော်ဘောလုံးပွဲကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောလိုက်မယ်ဘောလုံးပွဲကိစ္စအင်္ဂလန်မှာအခုပြင်သစ်နဲ့ဩစာပေါ့အီတလီနဲ့အင်္ဂလန်နဲ့ဘောလုံးကန်သွားပနတီသွင်းလို့မဝင်နဲ့ပနတီသွင်းလို့မဝင်နဲ့ဒီရက်ရှ်ဖို့တို့ဆန်ချိုတို့စာကာတို့ဆဲတဲ့သူကနည်းနည်းလေးဆဲတဲ့အင်္ဂလန်နိုင်ငံသားကနည်းနည်းလေးရဲ့ဒါပေမဲ့အင်္ဂလန်နိုင်ငံကြီးတစ်ခုလုံးကသိက္ခာကျသွားဟာအင်္ဂလန်မှာပေါ့လူမျိုးရေးခွဲခြားမှုတွေရှိတယ်ဘာသာရေးခွဲခြားမှုတွေရှိတယ်ဆိုပြီးအင်္ဂလန်ဟာသိက္ခာကျသွားအဲ့တော့ဘာဖြစ်လဲဆိုတော့ဒီဂျွန်ဆင်ပေါ့ဘော်ရစ်ဂျွန်ဆင်အစိုးရပေါ့ဂျွန်ဆင်ကိုယ်တိုင်နဲ့ထွက်ပြီးပြောရလူမျိုးရေးဘာသာရေးခွဲခြားတဲ့ကောင်ဟာငါတို့အင်္ဂလန်နိုင်ငံသားမဟုတ်လူမျိုးရေးဘာသာရေးခွဲခြားတဲ့သူဟာငါတို့အင်္ဂလန်နိုင်ငံအသင်းကိုအားပေးတဲ့သူမဟုတ်ဘူးဆိုပြီးတော့ပါသူတို့ထွက်ပြောသွားအီတလီနဲ့အင်္ဂလန်ဒါပြောတဲ့သူကတယောက်နှစ်ယောက်ပဲရှိတာအခုလည်းဒီအတိုင်းပဲကျွန်တော်တို့ကရင်ထဲမှာမန်းကြီးမောင်တစ်ကောင်လောက်ပဲတွားပြီးတော့ပေါင်းတာမင်းတို့ကရင်တွေလည်းတစ္ဆာပေါက်ပါကွာဆိုပြီးအပြောခံနိုင်ငံမောင်ဆိုတဲ့ကောင်တကောင်လောက်ပဲသွားပြီးတော့ပေါင်းတာဒီတော့ကျွန်တော်တို့ကတင်းတင်းချာချာသိဖို့လိုတယ်နိုင်ငံရချားမှာရှိနေတဲ့နော်နိုင်ငံရချားမှာရှိနေတဲ့ဗမာနိုင်ငံသားတွေလည်းခြေကုံလက်ပန်းကတဖြည်းဖြည်းနဲ့ကြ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 လာသူတို့တတ်နိုင်သလောက်ခင်ဗျားတို့ဗမာပြည်ကိုဗမာပြည်မှာရှိနေတဲ့သူတွေကိုသူတို့ကကူညီมาပဲကျွန်တော်သူတို့ကိုကျွန်တော်လေးစားတယ်ကျွန်တော်ပြောထားပြီးသားသူတို့ကသူတို့ Wisdom Way အောင်ဆန်းစုကြည်ပဲလှုပ်လှုပ်ဘာတွေပဲလှုပ်ခဲ့လှုပ်ခဲ့သူတို့စောက်ကျင်နေကောင်းခဲ့ကောင်းခဲ့မကောင်းခဲ့မကောင်းခဲ့သူတို့ဟာဗမာပြည်ကိုတော့တကယ်ကူညီနေကြတယ်သူတို့ခြေကုံလက်ပန်းကျလာနေပြီသူတို့လည်းသူတို့အခြေအနေနဲ့သူတို့အခက်အခဲတွေရှိနေပြီအဲ့ဒါကိုကျွန်တော်တို့တည်တည်ချာချာ
သိဖို့လိုတယ်ကျွန်တော်တို့သေသေးချာချာပြင်ဆင်ထားဖို့လိုတယ်ဒီတော့ကျွန်တော်တို့ကဘသူတွေရှိကเนาะဘသူတွေရှိကငါတို့အလူခံရအောင်เนาะရန်ပုံငွေရအောင်ယူမလဲဆိုတဲ့အတွေးခေါ်ဟာ NUG အစိုးရမှာကော PDF မှာကောတည်တည်ချာချာသိဖို့လိုတယ်တည်တည်ချာချာသိဖို့လိုတယ်အခုခင်ဗျားတို့ကျွန်တော်ဥပမာပေးပြီထိုင်းနိုင်ငံကိုပဲကျွန်တော်ဥပမာပေးတာထိုင်းနိုင်ငံကိုပဲကျွန်တော်ဥပမာပေးတာထိုင်းနိုင်ငံရောက်နေတဲ့ဗမာပြည်သားသန်းချီရတကယ်ကိုကူညီကြတာနော်ဗမာပြည်အတွက်ကိုဘေးအတွက်ပဲဖြစ်ဖြစ်နော် KIA အတွက်ပဲဖြစ်ဖြစ် KNU အတွက်ပဲဖြစ်ဖြစ်ဘသူအတွက်ပဲဖြစ်ဖြစ်သူတို့ကူညီကြတာအခုသူတို့ကိုယ်တိုင်အခက်ခဲတွေတွေ့ပြီသူတို့အခက်ခဲဖြစ်ပြီကျွန်တော်တို့ကသူတို့မကူညီနိုင်ဘူးဆူတောင်းယုံလောက်ကလွဲပြီးတော့ကျွန်တော်တို့ဘာမှမလုပ်ပေးနိုင်ဘူးသူတို့ကမကူညီနိုင်တဲ့ခါကျတော့ကျွန်တော်တို့တော်လှန်ရေးအတွက်လက်ထိကျလာတယ်ပြည်သူတွေအတွက်လက်ထိကျလာတယ်ဒီတော့ကျွန်တော်တို့ကသေးသေးချာချာစဉ်းစားဖို့လိုတယ်သေးသေးချာချာပြင်ဆင်ဖို့လိုတယ်သေးသေးချာချာတာဝန်ခံဖို့လိုတယ်အဓိကကတာဝန်ခံဖို့ကိစ္စပဲ NUG အစိုးရအနေနဲ့ကရန်ကုန်မှာရှိနေတဲ့เนาะရန်ကုန်မှာရှိနေတဲ့ PDF အဖွဲ့ကဘသူကတော့ခေါင်းဆောင်မှာပေါ့ခင်ဗျားတို့နာမည်ဘွက်တွေနဲ့ပေးလို့ရပါတယ်ဥပမာအခုဟိုဗိုလ်စည်းဘွက်တို့ဗိုလ်တောက်ထွန်းတို့ပေါ့ဒီလိုမျိုးပေါ့ပြီးသွားလို့ရှိရင် NUG အစိုးရအနေနဲ့ကခင်ဗျာဘာမှကျွန်တော်ပြောသလိုကျွန်တော်ပြောသလိုပဲရန်ကုန်သားတွေဟာဘဲကောင်ဘသူကဘလို့ပတ်စံရတယ်ဆိုတာရန်ကုန်မှာရှိနေတဲ့လူတွေပဲသိတာကျွန်တော်တို့ကဟာဒီကောင်ဟိုဒီရန်ကုန်မှာရှိတဲ့တထေးပဲကွာကောင်းရောင်းကောင်းဝယ်ရှာလားမရှာလားကျွန်တော်တို့မသိခင်ဗျားတို့ရန်ကုန်သားတွေသူ့ပြည်နယ်သားတွေသူ့ရပ်ကွက်သားတွေကြတော့သိတယ်ဒီလူဟာကောင်းရောင်းကောင်းဝယ်နဲ့ပတ်စံရှာထားတာလားဒီလူဟာကလိန်ကျစ်လုပ်ပြီးရှာထားတာလားခင်ဗျားတို့အတူတူနေတဲ့သူအချင်းချင်းပဲသိတာကျွန်တော်တို့မသိဘူးကျွန်တော်တို့ကဟာဒီကောင်ကတော့ပတ်စံချမ်းသာဒီကောင်ကတော့ကားစီးတယ်ဆိုတာတော့ပဲသိတယ်ဒီတော့မတရားရှာထားတဲ့သူတွေရှိကနော်ဗမာပြည်ကိုရောင်းစားပြီးရှာထားတဲ့သူတွေရှိကကျွန်တော်တို့ကပတ်စံတွေပြန်ရဖို့အရေးကြီးတယ်ကျွန်တော်တို့တော်လိုင်းရဲ့အတွက်ပတ်စံလိုတယ်ကျွန်တော်တို့ကိုဗစ်အတွက်ပတ်စံလိုတယ်ကျွန်တော်တို့ပြည်သူတွေအတွက်ပတ်စံလိုတယ်ကျွန်တော်တို့တိုင်းပြည်ကိုတည်ဆောက်ဖို့အတွက်ပတ်စံလိုတယ်ကျွန်တော်တို့ PDF ရဲဘော်တွေတနက်ရဖို့အတွက်ပတ်စံလိုတယ်အဲ့တော့ကျွန်တော်အခုပြောတဲ့စကားတွေကို NUG အစိုးရရှိကိုလည်းရောက်စေခြင်းတော်လှန်ရေးလုပ်နေတဲ့သူတွေရှိကိုလည်းရောက်စေခြင်းကျွန်တော်တို့ပြည်သူတွေကတော့ခမမယုံမရှိနဲ့ပြည်သူနဲ့ PDF ကတသွေးတယ်တပါတယ်ကချင်နေနဲ့ KIA ဟာတသွေးတယ်တပါတယ်ကရင်နေနဲ့ KNU ဟာတသွေးတယ်တပါတယ်တော့မဟုတ်ဘူးဒါပေမဲ့ကရင်နေဟာ KNU ကိုကူညီတယ်အဲ့တော့တည်တည်ချာချာစဉ်းစားကြပါခင်ဗျားတို့ငွေရပေါက်လမ်းကြောင်းတွေဟာဗမာပြည်ထဲမှာကပို့ပြီးတော့ရှိနေတယ်ငွေရပေါက်လမ်းကြောင်းတွေကျွန်တော်တို့တော်လှန်ရေးကြီးကိုအထောက်အကူပြုနိုင်တဲ့လမ်းကြောင်းတွေဗမာပြည်ထဲမှာရှိနေတယ်ရန်ကုန်မှာရှိနေတယ်မန္တလေးမှာရှိနေတယ်ပသိမ်မှာရှိနေတယ်မော်လမြိုင်မှာရှိနေတယ်မြကြီးနားမှာတော့သွားမတောင်းနဲ့သူ့ဟာသူပေးနေတဲ့ဟာသူ့ဟာသူပေးနေတာတောင်ကြီးမှာသွားမတောင်းနဲ့သူ့ဟာသူပေးနေရတယ်လို့ကသူ့ဟာသူပေးနေရတကယ်တကယ်တမ်းကျတော့ပြည်မာကြီးမှာရှိနေတဲ့စီးပွားရေးသမားတွေဟာပြည်မာကြီးမှာရှိနေတဲ့စီးပွားရေးသမားတွေဟာစစ်တပ်ကိုကြောက်ချင်အောင်ဆောင်လိုက်ယူကျင်အောင်ဆောင်လိုက်နဲ့ကျွန်တော်တို့ဗမာပြည်ရဲ့တော်လှန်ရေးအတွက်เนาะလုတ်ပေးတဲ့သူကတိရခိုင်နှုံးလောက်ပဲဗမာပြည်မှာရှိနေတဲ့တထေးတွေတည်းကလုတ်ပေးတဲ့ကူညီတဲ့လူကတိရခိုင်နှုံးလောက်ဒါကျန်တဲ့69ရာခိုင်နှုံးတွေကဝင်ငွေရအောင် NUG အစိုးရဘယ်လိုရှာမလဲ PDF ဘယ်လိုရှာမလဲအဲ့ဒါသိပြီးတော့အရေးကြီးပါချွေတောင်ကြားကိုဓပြတိုက်ပေါ့ဓပြတိုက်လို့လေအဓိကကဓပြတိုက်เสียမလို့ကျွန်တော်တို့စာပို့တာနဲ့သူတို့ပတ်စံပို့ဖို့အရေးကြီးတယ်ဣဇရေးဘယ်လိုလုတ်သွားလဲအိုင်ယာလန်ဘယ်လိုလုတ်သွားလဲဗမာပြည်မှာရှိနေတဲ့နိုင်ငံရေးသမားတွေဟာစကားအများအားပြောတယ်ဣဇရေးတို့အိုင်ယာလန်တို့အိုင်ရစ်ဒေါ်လာကြီးတို့သူတို့ဘယ်လိုလုတ်သွားလဲ
Iris dollar yen ma Iris tathe ti yauk ko sa po lai ngaro dollar yen twa di law pasan lo at Iris tathe ma pe lo shi manat pan Iris tathe ain shi ma boun kwe ကျွန်တော်ပြောတာကကျွန်တော်တို့ကရင်နေဟိုပြောဒီပြောနဲ့ကျွန်တော်တို့ပြောနေလို့မရဘူးရန်ကုန်မှာရှိနေတဲ့ကရင်နေကခုကိုဗစ်ဖြစ်တယ်ဒုက္ခရောက်တယ်ရန်ကုန်မှာရှိနေတဲ့ကရင်နေကိုဆေးရုံတက်ရရန်ကုန်ပြည်သူတွေတော့ဗမာနိုင်ငံရဲ့ငွေကြေးတွေနဲ့ကျွန်တော်တို့ကရင်နေကိုသူတို့ကုပေးနေတာကျွန်တော်တို့ကအခုကခွဲထွက်နေသေးတာမဟုတ်ကော်တူလေးနိုင်ငံကြီးပေါ်နေတာမဟုတ်ကချင်နိုင်ငံကြီးပေါ်နေတာမဟုတ်ငါတို့လူမျိုးတွေကိုစေကုပေးနေတာရန်ကုန်မြို့သူမြို့သားတွေပါလားကျွန်တော်တို့တွေတော့ကရင်နေရာလဲဥကပေါက်ထားတာမဟုတ်ကရင်နေရာဥကပေါက်တာမဟုတ်ကချင်နေရာဥကပေါက်တာမဟုတ်ကရင်နေကချင်နေเนาะကြက်လူမျိုးတိုင်းလူမျိုးတိုင်းပေါ့ဥကပေါက်တာမဟုတ်ငါတို့ပဋိမ္မာเนาะစေလာကုနေတဲ့ချင်းလူမျိုးလေးတယောက်ပသိမ်သူပသိမ်သားတွေကုပြီးနေမင်းတို့ချင်းပြည်နယ်မှာဗမာတွေဆေးရုံတက်နေတာချင်းလူမျိုးတွေကုပြီးနေကိုလူမျိုးကိုမြင့်တင်နေတယ်ဆိုလို့ရှိရင်ကိုကစဉ်းစားဖို့လိုတယ်ဟာငါလူမျိုးတွေကရန်ကုန်မှာရှိနေပါလားငါလူမျိုးတွေရန်ကုန်မှာရှိနေပါလားငါလူမျိုးတွေမန္တလေးမှာရှိနေပါလားမန္တလေးပြည်သူပြည်သားတွေငါတို့လူမျိုးတွေကိုကူညီနေတာမန္တလေးမျိုးသူမျိုးသားတွေငါတို့လူမျိုးတွေကိုကူညီနေတာမန္တလေးမျိုးသူမျိုးသားတွေငါတို့ကရင်တွေကိုကူညီနေတာမန္တလေးမျိုးသူမျိုးသားတွေငါတို့ကချင်တွေကိုကူညီနေတာကျွန်တော်တို့ကကိုချင်းစာတရားထားဖို့အရေးကြီးကျွန်တော်တို့ကိုချင်းစာတရားထားဖို့အရေးကြီးအဲ့တော့ကိုချင်းစာတရားမထားဘဲနဲ့ဟာငါတို့ကငါတို့ပြည်နယ်မှာငါတို့လူမျိုးမှာငါတို့ဆိုလို့ရှိကိုယ့်ဟာကိုခွဲနေဖို့အတွက်တရားဝင်ကြေညာလိုက်ကျွန်တော်အခုဒီမှာရှိနေတဲ့အေးအေးကြီးပေါ့နော်သတိရဒါလီစွာပါကျွန်တော်တို့အခုချင်းပြည်နယ်မှာချင်းနေမှာကိုဗစ်ဖြစ်နေတာမဟုတ်ဘူးကျွန်တော်တို့ဗမာလူမျိုးတွေလည်းဗမာတိုင်းရင်းသားတွေပေါ့ဗမာတိုင်းရင်းသားတွေလည်းကိုဗစ်ဖြစ်နေတယ်ကျန်တဲ့လူတွေလည်းကိုဗစ်ဖြစ်နေကလေးမျိုးကမျိုးပြည်မျိုးဖတွေအကုန်လုံးကကျွန်တော်တို့ဗမာလူမျိုးတွေကိုလည်းလာပြီးသူတို့ကူညီနေတာကျွန်တော်တို့ချင်းတွေကိုကျေးဇူးတင်ရမယ်ကလေးမျိုးသားတွေကိုကျေးဇူးတင်ရမယ်ဟာငါတို့ဗမာတွေပဲမင်းတို့ကြည့်ရမှာဒီလူမျိုးလုပ်လို့မရဘူးတကူကောင်းစိတ်တွေနဲ့သွားလို့မရဘူးအဲ့တော့ကျွန်တော်ကဒါကိုချင်းစာတရားထားဖို့ကိစ္စပြောတာတစ်ခုပဲရှိပါကျွန်တော်တို့ကလာပြီးတော့အနောက်အချက်ကရှိမှာပဲဟာခင်ဗျားတို့ကပြောတယ်ဒီမှာဟိုရခိုင်ရောင်ဆောင်တဲ့လူတွေပေါ့လာပြီးတော့ဒီမှာရှုပ်နေတယ်ပေါ့ခင်ဗျားတို့အဲ့ဒါသွားပြီးတော့ပိတ်လိုက်ရင်ပိုဆိုးတယ်နောက်အကောင်းအနေနဲ့လာအဲ့တော့ခင်ဗျားတို့ကိုယ်တိုင်ကအဲ့ဒါမျိုးလူတွေကိုဂရုမစိုက်ဖို့လို့အဲ့တော့ကျွန်တော်တို့ UNG အစိုးရတဲ့ချက် UNG အစိုးရခင်ဗျားတို့ရန်ပုံငွေဘယ်လိုရှာမှာလဲစဝါဒီခပ်ပါစဝါဒီခင်ဗျားတို့ရန်ပုံငွေဘယ်လိုရှာမှာလဲနိုင်ငံရခြားကပြည်သူတွေကိုလည်းတစ်ခါတစ်ခါအားလက်ခွင့်လေးပေးပါဦးခင်ဗျားတို့အားလက်ခွင့်ပေးတော့မှနိုင်ငံရခြားမှာရှိနေတဲ့သူဟာအာအာနေမှာမဟုတ်ပါဘူးခင်ဗျားတို့ UNG အစိုးရကနေပြီးတော့မတောင်းရင်လဲသူတို့ကအခုအညီမတောင်းရင်လဲသူတို့ကပေးမှာပါကျွန်တော်တော့အခု we stand with အောင်ဆန်းစုကြည်လုပ်ခဲ့တဲ့သူတွေဟိုဘယ်လိုပြောမလဲဘယ်လိုပြောတဲ့လူတွေပဲဖြစ်ဖြစ်ကျွန်တော်အခုဒီပြောတဲ့ live မှာကျွန်တော်ဘယ်သူ့ကိုမှကျွန်တော်အပြစ်မပြောဘူးကိုစီတို့တွေရှိတယ်ကျွန်တော်ပွန့်ပွန့်လင်းလင်းကျွန်တော်ပြောတယ်မှန်မှန်ကန်ကန်ကျွန်တော်ပြောတယ်ဒါပေမဲ့ကျွန်တော်မှန်တယ်ကျွန်တော်ပွန့်ပွန့်လင်းလင်းပြောတယ်ဆိုတာကလက်ခံတဲ့သူပေါ်မှာမူတည်အဲ့တော့ဟိုမိုးဇက်တန်းစင်ပေါ့မိုးဇက်တန်းစင်တို့စောငိမ့်ချမ်းအောင်ပေါ့အော်ဆိုလဆာကိုစီတို့ပေါ့
ကျွန်တော်တို့ပြောနေတာကစင်ကာပူမှာရှိနေတဲ့သူတွေနိုင်ငံရေးအရာသူတို့ကဗမာပြည်ကိုဟာ NUG အစိုးရကိုထောက်ခံပါတယ်လို့သူတို့អော်လို့မရဘူးဒါပေမဲ့သူတို့တတ်နိုင်တယ်လို့គូញីနေ Wisdom Way အောင်စမ်းစုကြည်လောက်လဲတရားတွေကခဏထားတော့ဒါတွေကတစ်ချိန်ကြာရင်ဖြည့်ရှင်းရမှာပဲခင်ဗျားတို့ Wisdom Way အောင်စမ်းစုကြည်လောက်ထားတဲ့သူတွေကတစ်ချိန်ကြာရင်သူ့ဖာသာသူတောင်းပန်ရမှာပဲသူ့ဖာသာသူဖြည့်ရှင်းရမှာပဲအရိယာတွေနဲ့မဆိုင်ဘူး NUG အစိုးရအနေနဲ့ရော PDF ကစစ်ဆောင်ဒုက္ခသည်တွေရောဗမာပြည်ထဲမှာရှိနေတဲ့ပြည်သူတွေရောအခြေအနေအမှန်ကိုတည်တည်ချာချာသိဖို့လိုအပ်တယ်ဗမာပြည်ထဲမှာရှိနေတဲ့ပြည်သူတွေရောစစ်ဆောင်တွေရောဒုက္ခရောက်နေတဲ့သူတွေရော NUG အစိုးရက PDF ကတိုင်းရင်းသားအဖွဲ့အစည်းတွေရောတကယ်လက်ရှိဘဝလက်တွေ့ကြကြဒီဒီချာချာကျွန်တော်တို့သိဖို့လို့ဖြစ်လာတဲ့အခက်အခဲတွေကျုံလာတဲ့ဟာတွေဒါတွေကိုကျွန်တော်တို့ဘယ်လိုရင်ဆိုင်မလဲဆိုတာတည်တည်ချာချာသိဖို့လို့ကို့ဘေးနားမှာကို့ခေါင်းအောက်မှာရွှေတုံးဟိုရွှေအိုးကြီးရှိရတာနဲ့ကို့ခေါင်းအောက်မှာရွှေအိုးကြီးရှိရတာနဲ့ခွက်ဖြန့်ပြီးတော့တောင်းနေတဲ့ကိစ္စဟာကျွန်တော်ထပ်ပြီးတော့ပြောပြရစီကို့ခေါင်းအောက်မှာကောင်းအောင်မှာရွှေအိုးကြီးရှိရတာနဲ့တခြားနေရာကနေလက်ဖြတ်ပြီးတော့တောင်းရတဲ့ဟာကကျွန်တော်တို့ညံ့ရလဲရောက်ပါတယ်သိတဲ့သူဖော်စားဖို့မသိတဲ့သူကြော်သွားဆိုတဲ့ပုံစံဖြစ်မှာကိုအရန်စိုးရင်သိတဲ့သူကတော့ဖော်စားနေတယ်မသိတဲ့ကောင်ကကြော်သွားတယ်လို့ပေါ့စစ်တပ်ကကောင်တွေကသိတယ်ဘယ်တထေးရှိမှဘလို့ပတ်စံရှိတယ်ဘယ်ကောင်ရှိရဘလို့ပတ်စံယူရမယ်ဆိုတာစစ်တပ်ကကောင်တွေကသိကျွန်တော်တို့တွေကြတော့ကျွန်တော်တို့တိုင်းပြည်ကြီးကိုတိဆောက်နိုင်တယ်ကျွန်တော်တို့တိုင်းပြည်ကြီးကိုကောင်းအောင်လုပ်နိုင်တယ်တိုင်းပြည်ကြီးကိုကျွန်တော်တို့ကစီးပွားရေးလမ်းကြောင်းမှန်တွေပေါ်တင်သွားနိုင်တယ်ဆိုရင်တကယ်ချမ်းသာမှာဒီလူတွေကပိုချမ်းသာမှာနော်ကျွန်တော်တို့အလုပ်သမားတွေကချမ်းသာမှာမဟုတ်ဘူးကျွန်တော်တို့ဝန်ထမ်းတွေကချမ်းသာမှာမဟုတ်ကျွန်တော်တို့ကပုံမှန်လစာလေးပဲရပါ4800နေတရက်အများဆုံးရ48000ပေါ့အဲ့တော့တည်သူကြော်သွားမတည်သူဖော်စားကျွန်တော်တို့တော်လှန်ရေးအတွက်ဘလို့ရံမုံငွေရအောင်ရှာမလဲကျွန်တော်တို့တော်လှန်ရေးအတွက်ဘလို့ရံမုံငွေရအောင်ရှာမလဲကျွန်တော်တို့တော်လှန်ရေးအတွက်ရန်ပုံငွေရအောင်ဘယ်လိုရှာမလဲကျွန်တော်တို့တည်တည်ချာချာစဉ်းစားကျွန်တော်တို့တည်တည်ချာချာစဉ်းစားကျွန်တော်တို့ရန်ပုံငွေရအောင်နော်ကျွန်တော်တို့ပြည်သူလူထုကိုကူညီအောင်ကူညီနိုင်အောင်ကျွန်တော်တို့ဘလို့ရံပုံငွေရှာမလဲဆိုတာကိုတည်တည်ချာချာနော်တည်တည်ချာချာကိုတွက်ချက်တိုင်မြင်ပြီးတော့တည်တည်ချာချာလုပ်ဖို့လိုတယ်အဲ့လိုမဟုတ်ဘဲနဲ့ဟာဟိုဒါတွေပဲမဲ့အတိအားတွေလုပ်တယ်ဆိုလို့ရှိရင်တည်တည်ချာချာသိဖို့လိုသေးတယ်တထဲတွေကမလှူဘဲနဲ့လည်းဒီထဲမှာ PDF ကိုလှူတယ်စစ်တပ်ကရိုက်လို့ငါတို့ကမလှူတော့ဘူးဆိုပြီးတော့တွင်ရိုက်မဲ့ကောင်းနေလည်းရှိတယ်ကျွန်တော်တို့တည်တည်ချာချာစဉ်းစားဖို့လိုတယ်တည်တည်ချာချာအစီအစဉ်ချဖို့လိုတယ်သေးသေးချာချာပြည်သူလူထုကိုကာကွယ်ဖို့လိုတယ်သေးသေးချာချာ PDF ကိုလက်နက်တွေတပ်ဆင်နိုင်ဖို့လိုတယ်သေးသေးချာချာကျွန်တော်တို့ဒုက္ခရောက်နေတဲ့လူထုကိုကူညီဖို့လိုတယ်သေးသေးချာချာ CDM အဖွဲ့ကိုလုပ်ဖို့လိုအဲ့တော့အားလုံးပဲကျေးဇူးအများကြီးတင်ပါတယ်အခုဒီ live ကိုကျွန်တော်ပြီးရင်ဖြတ်ပါမယ်အခုကြည့်တဲ့လူတွေကတော့ကြည့်လို့ရမယ်ပြီးရင် YouTube မှာပြန်တင်ပေးပါမယ်ဒါကဘာလဲဆိုတော့ဒီ Facebook ကြောင့်ဖြစ်နေတာကျွန်တော်ကြောင့်ဖြစ်နေတာမဟုတ်ပါဘူးအဲ့တော့အားလုံးပဲကျေးဇူးအများကြီးတင်ပါတယ်နောက်တစ်ခုကတော့ကျမ်းမာရေးကိုအထူးဂရုစိုက်ကြအသက်ကိုညံဆောင်ပါတယ်တယောက်နဲ့တယောက်စာနာဖေးမှကြပါကျေးဇူးအများကြီးတင်ပါတယ်